အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း2ရဲ့ lesson 7ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပစာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ်3မှာပု္ပ္ပစာခွဲ6ပုဒ်ရှိပါတယ်ဆရာယနေ့ lesson မှာနံပါတ်ကကြီးနဲ့နံပါတ်ခခွဲကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီး 4 power 1/2 plus 64 power 3/2 လို့ပေးထားပါတယ်4 the 2 square နဲ့ညီမျှပါတယ် the whole power 1/2 ပါလက္ခဏာက plus ပါ64 the 8 square နဲ့ညီမျှပါတယ် the whole power 3/2 ပဲဖြစ်ပါတယ်ထညွန်းပေါ်ထညွန်းတင်ထညွန်းချင်းမြောက်ပါတယ်2ကျေသွားပါမယ်2ပဲရပါတယ်လက္ခဏာက plus ပါ2နဲ့2နဲ့ကျေသွားပါမယ်83ဓာတ်ပါ83ဓာတ်တန်ဖိုးဒီ512ပဲဖြစ်ပါတယ်ပေါင်းလို့ရရှိလာသောတန်ဖိုးဒီ514ပဲဖြစ်ပါတယ်နံပါတ်ခခွေ4 power minus 1/2 plus 8 power minus 1/3 လို့ပေးထားပါတယ်4 the 2 square ပါ the whole power minus 1/2 ပဲဖြစ်ပါတယ်လက္ခဏာက plus ပါ8 the 2 ကျူးနဲ့ညီမျှပါတယ် the whole power minus 1/3 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ထညွန်းပေါ်ထညွန်းတင်ထညွန်းချင်းမြောက်ပါတယ်2နဲ့2နဲ့ကျေသွားပါမယ်2 power minus 1ပါလက္ခဏာက plus ပါ3နဲ့3နဲ့ကျေသွားပါတယ်2 power minus 1ပဲဖြစ်ပါတယ်ထညွန်းအနှုတ်ပါရင်ပြောင်းပြန်လာပါတယ်1/2 plus 1/2 ပဲဖြစ်ပါတယ်ပေါင်းလို့ရရှိလာသောတန်ဖိုးသည်1ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ